စိုက်ပျိုးရေးလုပ်ငန်းခွင်တစ်ခုတည်းကိုဘဲအကောင်ရီထောင်နဲ့ချီပြီးတပြိုင်နက်တည်းလွှတ်ချလိုက်တာကိုမြင်မှုကြလား။ကြည့်ရတာတော့တကယ်ကိုပယံပရာဖြစ်နေတယ်လို့ပဲနော်။စိုက်ပျိုးထားတဲ့စပါးခင်းတွေကိုဘဲတွေအုပ်စုလိုက်ဝင်သွားတာမြင်တော့လယ်သမားတွေကတော့သူတို့ရဲ့စပါးတွေပျက်စီးကုန်တော့မယ်ဆိုပြီးစိုးရိမ်ကြမှာအမှန်ပါပဲ။ဒါပေမဲ့တကယ်လက်တွေ့မှာတော့ဒါဟာတရုတ်နိုင်ငံရဲ့ပျက်စီးနေတဲ့လေယာဉ်မြေ40%ကျော်ကိုပြန်လည်ကူစားပေးဖို့ဖန်တီးထားတဲ့တကယ်ကိုအံ့ဩစရာကောင်းတဲ့နီလန်းတစ်ကြီးတစ်ခုပါပဲ။ဒီနေ့မှာတော့ကျွန်တော်တို့ကရှေးဟောင်းနီလန်းကိုအခြေခံထားတဲ့ဒီဘဲစီမံကိန်းကကဘာကြီးကိုဘယ်လိုတုံလို့စေခဲ့တယ်လဲဆိုတာကိုပြောပြပေးသွားမှာဖြစ်လို့အဆုံးထိနားထောင်ပေးကြပါဦးနော်။ကျွန်တော်တို့သိကြတဲ့အတိုင်းအခုခေတ်စိုက်ပျိုးရေးလောကမှာရိတ်သိမ်းဆက်တွေပိုးသက်ဆေးဖြန့်ဆက်တွေနဲ့ဓာတ်မြေဩဇာတွေကိုပဲအဓိကအားကိုးနေကြတာပါ။ဒါတွေကအထွန်းနှုံးကောင်းစီတာမှန်ပေမဲ့တစ်ဖက်မှာလေမြေစီလွှာတွေကိုတပြေးပြေးနဲ့သေဆုံးစေပါရီ။တရုတ်နိုင်ငံမှာဆိုရင်တစ်နှစ်ကိုပိုးသက်ဆေးတန်ချိန်4တန်းလောက်ထိကိုသုံးနေရတာကြောင့်မြေကြီးတွေကအကျိုးပြုပုံမလေးတွေကွဲပြောက်ပြီးမြေစီလွှာတွေပျက်စီးလာပါရီ။ဒီလိုမျိုးဓာတုဗေဒဆေးဝါးတွေနဲ့ပိတ်မိနေတဲ့စိုက်ပျိုးရေးလောကကိုကယ်တင်ဖို့အတွက်သူတို့ကတဘာဝတရားစီကိုပြန်လှည့်လာခဲ့ကြတာပါ။အဲဒါကတော့စပါးကင်းထဲမှာဘဲတွေလွတ်ထားတဲ့နီလန်းပဲဖြစ်ပါရီ။ဒါကအခုမှအသက်ဆန်းပေါ်လာတော့မဟုတ်ပါဘူး။လွန်ခဲ့တဲ့နှစ်ပေါင်း600ကျော်လောက်ကတည်းကအာရှနိုင်ငံအချို့မှာကျင့်သုံးခဲ့တဲ့နီလန်းဟောင်းလေးကိုခင်မီစနစ်တွေနဲ့ပြန်ပေါင်းဆက်လိုက်တာပါ။စပါးပင်လေးတွေစိုက်ပြီးတော့နှစ်ဘက်ကနေ3ဘက်လောက်ဆိုရင်ဘဲလေးတွေကိုစပါးကင်းထဲကိုလွှတ်လိုက်ပါရီ။ဒီဘဲလေးတွေကစပါးပင်ကိုမဖျက်ဆီးဘဲနဲ့စပါးကင်းထဲကပိုးမွှားတွေပေါင်းပင်တွေနဲ့အပင်အတွက်အန်ထရယ်ရှိတဲ့အင်းဆက်တွေကိုပဲရှာဖွေစားတောက်ကြတာပါ။ပို့ပြီးတော့အန်ဖို့ကောင်းတာကဒီဘဲလေးတွေရေထဲမှာကုတ်ခတ်သွားလာတဲ့အခါခြေထောက်တွေနဲ့ရှုံ့တွေကိုမှွေပေးတယ်လို့ဖြစ်သွားတော့ရေထဲကိုအောက်ဆီဂျင်ပိုဝင်သွားစေပါရီ။ဒါဟာစပါးပင်ရဲ့အမြင့်တွေကိုပို့ပြီးတော့တမ်းပါစေသလိုဘဲတွေကနေဆွန့်ထုတ်လိုက်တဲ့အညစ်အကြေးတွေကလေအကောင်းဆုံးတဘာဝဓာတ်မြေဩဇာဖြစ်သွားပါရီ။ဒီစနစ်ကြောင့်ပဲပိုးသက်ဆေးသုံးဆွဲမှုကို80%လောက်ထိလျှော့ချနိုင်ခဲ့ပြီးတော့ဓာတ်မြေဩဇာပိုးကိုလည်း40%လောက်ထိကိုတက်တာစေပါရီ။ဒါတွေမကသေးပါဘူးနော်။ဒီလိုနည်းနဲ့စိုက်ပျိုးထားတဲ့စပါးကိုတဘာဝစပါးဖြစ်ဈေးကွက်မှာ30%လောက်ပို့ပြီးတော့ဈေးကောင်းရတယ်လို့ရာသီကုန်တဲ့အခါမှာလည်းကျန်းမာတန်ဆွမ်းတဲ့ဘဲသားနဲ့ဘဲဥတွေကိုပါထပ်ဆောင်းဝင်ငွေဖြစ်ရရှိစေတာမလို့လယ်သမားတွေအတွက်တော့တစ်ချက်ခုတ်နှစ်ချက်ပြတ်ပါပြီ။ဒီလိုတဘာဝကိုအခြေခံတဲ့နီလန်းတွေကစပါးခင်းတင်မဟုတ်ပါဘူး။တဲကနိုင်ရတွေကိုပြန်လည်ဆင်းလန်းအောင်လုပ်တဲ့နေရာမှာလည်းအသုံးချလို့ရပါရီ။တရုတ်နိုင်ငံရဲ့ဂူဂူချီတဲကနိုင်ရတွေမှာဆိုရင်မုံမခပင်တွေနဲ့ RES ယုံလေးတွေကိုအသုံးချပြီးမြေရိုင်းတွေကိုမြေစီလွှာကောင်းမွန်အောင်လှုပ်ဆောင်နိုင်ခဲ့ပါရီ။မုံမခပင်တွေကတဲတွေကိုထိန်းထားပေးပြီးယုံလေးတွေရဲ့အညစ်အကြေးတွေကတဲတွေကိုမြေစီလွှာဖြစ်အောင်ပြောင်းလဲပေးပါရီ။ဒီလိုမျိုးတဘာဝတရားရဲ့တန်တရားကိုနားလည်ပြီးတော့အသုံးချတတ်မယ်ဆိုရင်ကျွန်တော်တို့ရဲ့ကဘာကြီးကိုပို့ပြီးတော့ကျန်းမာအောင်လုပ်နိုင်မှာအမှန်ပါပဲ။ဒီတော့ပြောရမယ်ဆိုရင်ကျွန်တော်တို့လူသားတွေကနည်းပညာတွေဘယ်လောက်ပဲတိုးတက်လာပါစေတခါတလေမှာတဘာဝတရားကပေးထားတဲ့ရိုးရှင်းတဲ့ဖြည့်ရှင်းနည်းတွေကအကောင်းဆုံးပဲဖြစ်နေတတ်ပါရီ။ဒီကနေ့တရုတ်နိုင်ငံရဲ့စပါးကင်းတွေကဘဲလေးတွေနဲ့တဲကနိုင်ရာတွေကယုံလေးတွေရဲ့အကြောင်းကကျွန်တော်တို့စိုက်ပျိုးရေးလောကအတွက်သင်ခန်းစာအများကြီးပေးနေပါရီ။ခင်မီစကရိယာတွေရဲ့အကြောင်းမှာတဘာဝတရားရဲ့ဟန်ချက်ညီမှုကိုပြန်ပြီးတော့ရှာဖွေဖို့အချိန်တန်ပြီလို့ထင်ပါရီ။အခုလိုစိတ်ဝင်စားစရာအကြောင်းအရာတွေကိုအမြဲနားဆင်ခြင်နေဆိုရင်တော့ကျွန်တော်တို့နဲ့အတူဆက်ရှိနေပေးကြပါဦးနော်။အားလုံးကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။